မဲ့ဂျာဖြတ်ရွေးကောက်ပွဲမှာသူကိုယ်တိုင်ဝင်ရောက်ရှင်ပြိုင်တင့်တယ်လို့ထင်ရင်ဝင်ရောက်ရှင်ပြိုင်ရွေးခံသွားမယ်လို့ဒေါအောင်ဆန်းစုကြည်ကပြောဆိုလိုက်ပါတယ်ဒါရှိရှိပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်နိုင်ငံရေးလွတ်တဲ့နိုင်ငံမှာကိုယ့်ရဲ့တိတ်ခါကိုကြည့်ကြည့်လို့ပြဆိုလို့ရှိရင်လွတ်တဲ့လွတ်ထိုက်တဲ့ဆိုလို့ရှိရင်လောက်ပါပဲအဲ့တော့ကျွန်တော်တို့ကျွန်တော်အနေနဲ့ဝေတိုက်တယ်လို့ရှိရင်ကျွန်တော်ဝင်ပါမယ်ဒီဟာကဒီလူတို့တယောက်ကတိတ်ခါနဲ့မဆိုင်ဘူးလူတို့တယောက်ကသူ့ရဲ့တိတ်ခါကိုအဓိကထားပြီးတော့လုပ်မယ်ဆိုလို့ရှိရင်ဒါဟာစန္ဒဆွဲတဲ့လူတွေနိုင်ငံရေးလို့ပြောပါတယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ပါတီမှတ်ပုံတင်ရင်မတင်ရင်နဲ့ပတ်သက်ပြီးနိုဝင်ဘာလ18ရက်နေ့ကရန်ကုန်မြို့ရှင်ကုန်တိုင်းမြို့နယ်ကမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရုံးမှာပြုလုပ်တဲ့ဗဟိုဦးစီးအဖွဲ့အစည်းအဝေးမှာသူကအခုလိုပြောဆိုလိုက်တာပါဒီအစည်းအဝေးကိုတိုင်းနယ်ပြည်နယ်တွေကဗဟိုဦးစီးအဖွဲ့ဝင်100ကျော်လောက်တက်ရောက်ခဲ့ပြီးကန့်ကွက်သူမရှိတဲ့ဆုံးဖြတ်ချက်နှစ်ရပ်ကိုထုတ်ပြန်ခဲ့ပါတယ်ဒီလူတွေနဲ့ပုံစံချိတွေ့မှုရှိနေတာလို့တခြားပြည်နယ်တွေတိုင်းနယ်တွေကလည်းကိစ္စပြောတော့ရှိတယ်အဲ့ဒါအကြီးကကျွန်တော်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကံရရတည်ရဆိုတာပါတီအင်အားရှိရင်လည်းမဟုတ်ပါဘူးဤသူလူစုအတွက်ရည်ရည်နိုင်ငံရေးအတွက်ဖြစ်ပါလေလို့ပြောချင်တယ်ထုတ်ပြန်ချက်ထဲမှာမျိုးသားဒီမိုကရေစီဖွဲ့ချုပ်နေတဲ့တရားဝင်ပါတီဖြစ်ပြန်လည်မှတ်ပုံတင်မှာဖြစ်တယ်လို့နောက်လာမယ့်ရေကောက်ပွဲတွေမှာဝင်ရောက်ရှင်ပြိုင်သွားမယ်လို့လည်းဖော်ပြထားတာပါဒါမဲ့ဂျာဖက်ရေကောက်ပွဲမှာလည်းလစ်လက်နေတဲ့မဲဆန္ဒနဲ့90နီးပါးမှာဝင်ရောက်ရှင်ပြိုင်သွားမယ်လို့ဒေါအောင်ဆန်းစုကြည်ကဆိုပါတယ်ဒါတို့ရောလစ်လက်နေတဲ့နေရာတွေအားလုံးမှာဝင်ပြီးတော့တိုက်ခိုက်ကြကျွန်တော်ရှင်ပြိုင်နိုင်လို့ကျွန်တော်တို့ပြောပါတယ်ဒီလိုရှင်ပြိုင်တဲ့နေရာမှာခုလေးကတခါလေးပြောထားတယ်NLD ပါတီရဲ့1990ရွေးကောက်ပွဲရလဒ်ဟာထောက်ဖျက်လို့မရပေမဲ့တွတ်တော်ပေါ်ပေါက်ရေးတောက်ဆိုချက်ကလက်တွေမကျတော့ဘူးလို့လည်းသူကဆိုပါတယ် NLD ပါတီရဲ့ဆုံးဖြတ်ချက်နဲ့ပတ်သက်လို့အာဆီယံထိပ်သီးအစည်းအဝေးကိုရောက်ရှိနေတဲ့ပြည်ချားရေးဝန်ကြီးဦးကျော်ဆန်းကကြိုဆိုလိုက်တယ်လို့အဲ့ဒီအစည်းအဝေးကိုတက်ရောက်နေတဲ့အမေရိကန်နိုင်ငံသားရေးဝန်ကြီးဟီလာရီကလင်တန်ဟာလာမယ့်ဒီဇင်ဘာလမှာမြန်မာနိုင်ငံကိုလာရောက်ဖို့ရှိတယ်လို့သိရပါတယ်ခင်ဗျာ။ဒီစားတော့အချင်းတော့ရောက်လာဖြစ်ပါတယ်။ဒါရီရဲ့ဘုံပေါ်မှာဒီ